လာပါကျွန်တော်ခင်မောင်ဆွေပါဒီနေ့ပြမယ်လေ့ကျင့်ခန်းကတော့ကျွန်တော်ဒီခြေထောက်ကိုအပေါ်မနိုင်တော့မလို့ရတဲ့လေ့ကျင့်ခန်းနောက်ဆုံးခေါင်းကိုကြော်ပြီးတော့ဒီလိုချိတ်လို့ရတဲ့လေ့ကျင့်ခန်းပေါ့နော်ဒါကတော့ယောဂကျင့်စဉ်ဆိုတော့အများအားကျင့်နေမှလည်းရပါတယ်နောက်ကျွန်တော်တို့လောဆယ်အားလုံးကြားမအောင်တော့အားလုံးလူကြီးကလေးမရွေးအကုန်လိုက်လုံနိုင်အောင်တိတ်ခဲဆက်လောက်ရတဲ့ဥစ္စာတော့ကျွန်တော်မထည့်ထားပါဘူးနောက်ဒါတကယ်လို့လှုပ်ရှင်တဲ့ကျင့်နေရနေတိုင်းကိုကျင့်နေမှဒီခဲဆက်လှုပ်လို့ရတဲ့ဥစ္စာကိုလှုပ်လို့ရမှာတော့မဟုတ်လို့ရှင်ကျွန်တော်တို့အကျင့်မရှိဘူးလေ့ကျင့်ခန်းဘာမှမရှိဘူးဆိုရင်လှုပ်လို့မရပါဘူးဒါပေမဲ့အခုကျွန်တော်ရနိုင်တဲ့လောက်ဥစ္စာကိုပဲအားအောင်ပြပါမယ်တိတ်ပြီးတော့ခက်ခဲတဲ့ဥစ္စာတော့ကျွန်တော်မပြပါဘူးပထမဆုံးကျွန်တော်တို့ခြေထောက်ကိုမတင်တာနော်ခြေထောက်သဘောကဒီခြေထောက်ဘယ်လောက်ထိမတင်လဲဒီပေါင်ခွင်မှာကြက်နေတဲ့ဒူးကောင်းတွေပါလေကြက်နေလို့ရှိရင်ဒီလိုမလို့မရဘူးဒီအထိပဲအဲ့တော့ဒီအောက်ကဒီအကျော်တွေခြေနေပြော့ပြောင်းနေတယ်ဆွဲဆန်းလို့ရတယ်ဆိုရင်ခြေထောက်ကိုပေါ်ထမလို့ရတယ်ပြမလို့ရအဲ့တော့ဒီလိုပဲဒါကျင်းရမှာပေါ့နော်ဒါပါအကျိုးရှိတယ်လို့ပြောပြမယ်ဒီလိုမှားခြင်းအပြင်ကျွန်တော်တို့ဒီအောက်အများအားထိုင်နေလူတွေအများအားထိုင်ပြီးအလုပ်လုပ်ရတဲ့လူတွေနောက်ကားမောင်းရတဲ့လူတွေ taxi driver တွေဒီလေးတင်အားလုပ်ခြင်းအပြင်ကျွန်တော်တို့ဘာဖြစ်လဲဆိုဒီမှာဖြစ်တတ်တဲ့ကြီးပေါင်းတွေနောက်ထိုင်ရခက်တဲ့ယောဂတွေထားလို့ရှိရင်လည်းထားတယ်အာယူလို့ထားတယ်ပြန်ထိုင်လို့ရှိရင်လည်းထိုင်လို့မလွယ်ဘူးဒါတွေတွေ့မှတန်ကောင်းလေးခြင်းဖြစ်ပါတယ်ကျွန်တော်လောလောဆယ်ကျွန်တော်အခုထိုင်ရက်ပဲကျွန်တော်ပေါ်မှာပြပါမယ်ဖြည်းဖြည်းသာပဲပေါ်မှာပြီးတော့ဒီလိုတွန်းတင်လိုက်တဲ့ဒီကလိန်သွားတဲ့အတွက်အကျိုးနာတာပါတယ်အဲဒါပထမဆုံးကျွန်တော်တို့သူရဲ့အလိုက်တင်ပဲပေါ့နော်သူသားရဲ့အလိုက်တင်ပဲအပေါ်မှာတင်ပြီးတော့ဒီကိုကျွန်တော်ဆွဲလိုက်ပါဒါကတော့နောက်ကိုချိတ်မှန်အောင်ကတော့ဒါဖြည်းဖြည်းကျင့်လို့ရှင်10လောက်ကျင့်ရင်ရပါတယ်နောက်တစ်ဖက်ကလည်းဒီလိုပဲဒီကလေးကနေဒီလိုမဆွဲအောင်ဒီလိုဆွဲလို့ရှင်ဒါလိန်သွားတဲ့အတွက်ဒီကအကျော်တွေပြတ်တတ်ပါတယ်အကျော်တွေအာယုံကျော်တွေဘာတွေကိုနာသွားစေတတ်ပါတယ်အဲကြောင့်ဒီအလိုက်တင်မယ်ရှေ့ကိုအရင်ဒီလိုဒီဒါသူ့ရဲ့ပုံစံတိုင်းမှာအလိုက်တင်မယ်ဒါကိုအရင်ဒီလိုကျင့်မေးပါဒီလိုကျင့်လို့တော်တော်လေးပြောပြောင်းဖြစ်လာပြီဆိုရင်ဒီအပေါ်ရောက်မှနောက်ကိုဆွဲလိုက်ဒီမှာဒီကလိုက်တယ်မယ်ကောင်းရင်ကျင်းနေပါဒါကိုဒီလိုဆွဲဆောင်လို့တော်ရရပါပြီဆိုတာနဲ့အပေါ်ကိုမှားရမယ်အဲ့ဒါပြန်မယ်ဘာကြီးသူပုံစံမဲ့ကျွန်တော်လာဆောက်ရပုံစံမဲ့ဒီလေကဒီလိုဆွဲလိုက်လို့ရှိရင်ဒီချော်ရီတော်ရနာပါမယ်အဲ့လိုပဲတော့မလုပ်ပါနဲ့ဘလို့လဲဒါလေဒီဖနာကနေတုံးရတော့ကြောက်ဒီဝေးရောက်ပြီးဆိုတာနဲ့ဟောဆွဲစားလိုက်တော့ဒါပါလာတယ်ဒီဒုကတော့တွဲလိုက်ပါလာမယ်ဒီကမှရှိတဲ့ကျွမ်းစက်တွေကကျွမ်းစက်တွေမှာရှိတဲ့အရှုပ်တွေကိုဆွဲစားလိုက်တော့ပဲရလို့ပါလာတယ်ဒါနှစ်ဖက်လုံးလုပ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ကဟောကြည့် butterfly လို့ခေါ်တဲ့လိပ်ပြာတောင်မှခတ်တဲ့ပုံစံလုပ်ပေးလိုက်ပါအဲ့တော့ဒီကျွန်တော်တို့အပေါ်မမခင်မှာလဲဒီလိပ်ပြာတောင်မှခတ်တာတော့နေတိုင်းကျွန်တော်လုပ်ပေးပါဒါအမျိုးသားတွေစီးချိတ်ရောင်တာတို့စီးချိတ်ကင်ဆာတို့เนาะအမျိုးသမီးတွေကြတော့လေလာစင်မမှန်တာတို့နောက်အသက်ကြီးမှအိမ်ထောင်ကြတဲ့အမျိုးသမီးတွေ delivery မိဖွားတဲ့နေရာမှာလွယ်ကူစေတယ်ဒါအများအားလုပ်ပေးပါဒါဘာမှ side effect မရှိပါဘူးအကျိန်900ဆောင်းတက်လောက်လို့ရပါတယ်အများလုံးနိုင်လေအကျိုးရှိလေပဲပြီးတော့ကျွန်တော်ခြေပွားကိုဒီရှေ့ကိုကလိုက်မယ်ပထမကျွန်တော် butterfly လို့တော့ဒီလိုကပ်ပြီးမှလုပ်တယ်အခုကျွန်တော်တို့ဒီလိုခွာလိုက်တော်တော်လေးခွာလိုက်ခါရတဲ့နဖူးကိုဒီပေါ်တင်မယ်အဲ့နဖူးကိုတင်ဖို့ကဒီအကျော်တွေခါကျော်တွေအဲ့ခါကျော်တွေတင်းနေနော်တင်လို့မရဘူးအဲ့တော့ဒီခါကျော်တွေရောနေတယ်ပြီးနေဆိုမှဒီအသက်ရင်ရှူလိုက်မယ်ရှူမောက်တဲ့ချိန်မှာရှူထုတ်နေမှာဒီလိုတော့မမအောင်နော်ဒီလိုခါကိုဖြောင်းလိုက်မှာမအောင်ပါနဲ့အဲ့တော့ဒီလိုစားမောက်လိုက်လို့ရှိရင်တော့မရဘူး
ကျွန်တော်မောက်ပြပါမယ်တဲ့ရင်ရှိမရှူထုတ်ရင်းနဲ့နောက်ဒီလိုမောက်ထားရင်ကြာမောက်ထားလေဒီပေါင်ညာထဲကကြောတွေရော့လာလေပဲဒီခါကြောတွေရော့လာလေအဲ့တော့အခုကျွန်တော်တို့ကရိုးကတ်ထားနေကြိုမှောက်တယ်လို့မှောက်တော့နော်အခုကျွန်တော်တို့ကခေါင်းကိုခြင်ထိကြအောင်ကျွန်တော်မှောက်မယ်အဲ့ဘာလို့ရမလဲဒီမှာကြည့်ဒီကြောင်စင်းနဲ့ဒီခြေလုံးရတယ်ဟာပဲလားဟာပဲလို့ဒီကနာမယ်ပြီးသက်ရှိမယ်ရှုထုတ်နေတော့မယ်ဒီလိုပဲမှာဒီလောက်နဲ့ပေါက်မယ်ဒီနိုင်မပြီဆိုရင်နောက်နဲ့ရွှေ့မယ်ပေါက်မယ်နိုင်တော့နောက်ထပ်နဲ့ရွှေ့မယ်နောက်ကျမှပြရမယ်အရင်တိုင်းရှိမယ်ရှုတော့နဲ့ပေါက်မယ်ဒါပညာချက်တစ်ခုခါးကိုက်ယောဂရှိတဲ့လူတွေဒါကိုလုံးဝမလုပ်ပါနဲ့ဘာလို့ဆိုတော့ခါးရိုးမှာရှိတဲ့ disc ကအပြင်ထွက်လာနော်ခါးကိုက်ယောဂမရှိတဲ့လူတွေလှုပ်လို့ရပါတယ်ဒါလှုပ်ချမ်းဖြင့်ဘာအကျိုးရှိတယ်လဲဒါလှုပ်ချမ်းဖြင့်စီးအိမ်မကောင်းတဲ့လူတွေစီးအိမ်ကြွက်သားအားနေတဲ့လူတွေကိုကျွန်တော်တို့ကဒီလိုလေ့ကျင့်ခန်းလုပ်ပေးချင်အဖြစ်အားကောင်းလာစေပါတယ်ဒါနဲ့ဆက်တိုက်ပဲကျွန်တော်မှောက်တဲ့လေ့ကျင့်ခန်းတစ်ခုဆက်ပြပါမယ်။မှန်ကြီးဒီကျွန်တော်ကိုပေးလိုက်တော့ဒီလိုမဟုတ်နော်ဒီလိုတဲမဟုတ်ဘူးပေးလိုက်အဲဒါကြောင့်ဒီခြေဖွားကိုဒီထောင်မှာပေါင်ရင်တဲ့မှာကတ်ထားပါကပ်ပြီးတော့ဒီခြေမှာပဲခြေမှာကိုဘယ်နဲ့ကတော့တောင်စိတ်ကိုအတွင်းမှာပြုတ်သွားမယ်ပင်ခနာကိုဒီလိုပေးစားပြီးတော့ညာလက်ကိုမရွက်ပေါ်ဖက်ကလာပြီးတော့ဒီမှာလာကျွမ်းတယ်ဒါတော့ကျွန်တော်တို့ aerobic လို့ပါတော့မှတော်များပါပါတယ်အဲ့ဒါလည်းတကယ်ဆိုယောဂပါပဲဒီမှာဒီ body ကိုအောက်မှာထားမယ်ဘေးကိုထားမယ်နားနဲ့ဒူးနဲ့လည်းစဉ်းစားပါနော်နောက်စကန်တော့လောက်ထားပြီးပါပြပြတဲ့ချိန်မှာအပေါ်လဲပေါ်ရင်တင်ရပါတယ်ပြီးမှခြေမကိုပဲဟာလှုပ်လိုက်ပြီးတော့အတဲ့နေထားမှပြန်နေပါပြီးလို့ရှိရင်ဘဲဖက်ခြေဖွားကိုညာဖက်ခြေမှခြေညာဖက်ပေါင်ရင်းကိုလက်ကမယ်ဒီမှာလုံးဝကတ်ထားပြီဒါအဆောင်လိုက်သွားအောင်เนาะအတဲ့မဟုတ်ပြီးရင်ညာဘက်ခြေမကိုကင်မယ်ညာဘက်လည်းနဲ့ကင်မယ်ဒါကြောင့်စိတ်ကအတွင်းကနေကလမ်းပြီး body ကိုဒီလိုပေါင်နဲ့တားနေအောင်လှည့်လိုက်မယ်ပြီးရင်မရွက်အပေါ်ကနေပြီးတော့ဒီမှာလာကြွိုင်းမယ်မျက်နှာကဘေးမှာနော်အောက်မောက်ရဲမဟုတ်ဘူးဘိုက်ကလည်းဘေးကိုအောက်မောက်ရဲမဟုတ်မရွက်နဲ့ယူကောင်းတဲ့မျက်နှာစဉ်းစားဒါနဲ့ဆိုသူကိုချမ်းသာပါကိုယ်ပါနဲ့အဲ့ဒါပုံမှန်ရှိပါပြန်တိုင်းလို့ရှိရင်ဘောလေးကိုရင်သိမ်းပါပြီးခြေမောက်လှုပ်လိုက်ပြီးခြေနှစ်ခုလုံးကိုဖြောင်းလိုက်ကျွန်တော်တို့ဆက်ပြပါမယ်ဟုတ်ခဏလေးကျွန်တော်တို့ပြတာခြေတော့ဆောင်းလိုက်ပြီးဒီလိုမောက်အခုကျွန်တော်တဲမောက်မယ်တဲမောက်ရတဲ့ခြေတော့ထည့်ထားမယ်ပေါင်းညာဘက်ခြေပွားကိုဘယ်ဘက်ပေါင်းရုံကတ်ထားပါဒါရတော့စားလို့မယ်ဆိုတော့ချင်းဒီလိုမခံနိုင်ကြပါဘူးဆိုမမီဘူးလက်ကိုမမီဘူးတော့မမီဘူးအဲ့တော့ဒီကနေစပြန်ဆောင်မဲ့ဒီမှာကျွန်တော်တို့ပထမမစခင်အသက်အရင်ရှူလိုက်မယ်အသက်ရှူထိုးရင်းနဲ့မှောက်မယ်ဒီထိပဲမှောက်လို့ရဆိုဒီထိပဲမှောက်ပါဒါကို4-50ကျင်း
ဒီလိုပေါ့နော်အဲ့တော့ဖြည်းဖြည်းနဲ့ဒါမှောက်လို့ရသွားမယ်မှောက်လို့ရသွားပြီပြီးရင်ဒီလိုပဲဒီရှေ့ကိုနည်းနည်းလက်တိုးလိုက်မယ်ပြီးရင်ဒီလောက်ပဲရတယ်ဒီထက်ပိုမရဘူးပြန်လို့လှုပ်ရင်းနဲ့အောက်ထိမှောက်လို့ရသွားမယ်ပြီးရင်လက်နဲ့ရှေ့ကိုရွှေ့မယ်အဲ့လိုပဲဘာလို့မရလဲဆိုဒီချိုးတင်လို့မရဒီကချိုးတင်လို့ဒီကြောတင်လို့မရတာလေခါကြောတင်လို့မရဖြည်းဖြည်းကအရန်လောက်လိုက်လို့ရှိရင်ခါကြောတွေနားသွားနိုင်တယ်အဲကြောင့်ဖြည်းဖြည်းနဲ့ရပါမယ်ပြီးရင်ခြေမောက်ကျွန်တော်လမ်းကန်ခြေမောက်ကန်ပြီးတော့တက်ပေါ်မှာရှိနေတာမဟုတ်တော့ဒီကျိုးတင်လို့ဆွဲနေတော့ခံစားရမယ်ခံစားရှိပါဒီလိုပဲနောက်တစ်ဖက်ပြောင်းမယ်ခြေဖွားညာဘက်ပေါင်ရင်းမှာကတ်ထားမယ်ဒါခြေတော့အတိခြေဖွားထောင်ထားမယ်ဒီဒူးကဒီလိုမဖြစ်စေအောင်နော်အောက်မှာလုံးဝချထားမယ်ဒူးလုံးဝမကွေးစေရဘူးခြေပွားထောင်လိုက်နောက်ဒီကပဲစမယ်တကယ်လို့ကိုကမှောက်နိုင်နေပြီဆိုရင်တော့ဒါလိုက်ဒီလိုစားလိုက်လို့ရပါတယ်အခုတချို့ကမမှောက်နိုင်သေးမှောက်နိုင်တဲ့အီချင်းမရှိသေးဘူးအဲကြောင့်ဖြည်းဖြည်းပဲဒီကပဲစမယ်ဒီမှာပဲရဒီပုံများအောင်ဖြည်းဖြည်းနဲ့ရပါပြီဒီလိုကျင်းနဲ့ရှုထုတ်ပြကျင်းနဲ့ဖြည်းဖြည်းခတ်လာပြီရတော့နောက်တစ်ပတ်ကျင်းနဲ့ဆွဲလိုက်မယ်ရှေ့ကိုရွှေ့လေဒီအတော့တင်းနေတာလေတအားတင်းလာလေတင်းတော့ဆောင်းစင်မနာလို့ခံစားရတယ်အနာရောနဲ့ခါမယ်ပေါ့အနာခါမှသာဆာမဆိုတော့အနာရောခါမယ်ဒီလိုချိုးနိုင်တယ်လေပိုကောင်းတယ်ဒီချီမောက်ချိုးလိုက်ဒီကြောတွေကိုပါချီမောက်ကိုကျွန်တော်လူချိုးလိုက်ပေါ့ဒီကြောကဒီခေါင်းထိသွားတယ်ဒီကြောကအဲ့တော့ဒါကတော့တကူလုံးမှာရှိတဲ့ကြောအောင်ကြောတွေကကွန်ရက်တွေဖြစ်တဲ့အတွက်ကြောင့်ဘယ်ချီညိုးပဲဆွဲသူ့နေရာနဲ့သူအလုပ်လုပ်သွားတာကြီးပါပဲအဲ့တော့ကျွန်တော်လူဆွဲပြီးတော့အသက်ရှူမယ်ရှူထုံးနဲ့မှောက်မယ်တက်ပေါ်မှာရှူနေပါဒီမှာတော်နာကျင်တဲ့တောင်ခါမယ်ဒီနေရာမှာโอเคအခုတစ်ဖက်လုံးထုတ်တဲ့နေရာမှာလဲဒီတိုင်းမှာပဲပထမဆုံးဒီကနေစမယ်ရပြီသားလူကတော့ဒီလူကိုင်းတော့မောက်လိုက်တာပဲဒါမရသေးတဲ့လူတွေကတော့ဒီကနေစမယ်ဒါကိုဖြည်းဖြည်းကျင့်ယူပါအတင်းအာရမမလုပ်ပါနဲ့ကြောတွေပါတယ်နာတော့တတ်ပါတယ်အဲ့တော့ဒီနေ့တော့ဒီလောက်ပါပဲနောက်ရက်ကိုပြန်ပြပါမယ်အားလုံးကျေးဇူးတင်ပါတယ်
အားလုံးမင်္ဂလာပါနောက်ခေတ်ပေါင်းဆွေပါကျွန်တော်ဒီနေ့ခြေထောက်အိပ်ပြီးတော့ခြေထောက်ဆွဲတာနဲ့ပတ်သက်တဲ့နောက်ပြီးတော့ခြေထောက်ကိုခေါင်းနောက်ကိုပိုးတာနဲ့ပတ်သက်တဲ့လေ့ကျင့်ခန်းတွေပြပါမယ်အမှန်ဆုံးကျွန်တော်တို့လှည့်အိပ်လိုက်မယ်လှည့်အိပ်လိုက်ပြီးတော့ညာဘက်ခြေထောက်ကိုကျွန်တော်ဆွဲလိုက်မယ်ဆွဲပြီးတော့နှစ်ဖူးလောက်ကိုကတ်ကြည့်ပါဆွဲကတ်ကြည့်ပါနှစ်ဖူးလောက်ဆွဲကတ်ကြည့်လို့ရတယ်ဆိုရင်ခေါင်းနောက်ကိုတွားဒီခြေထောက်ဆွဲတဲ့နေရာမှာဒီခြေထောက်ချပြီးတော့ဒီလိုဆွဲတာကတော့လေ့ကျင့်ပြီးသားလူတွေအနေနဲ့တော့ရတယ်တကယ်လို့တစ်ခါမှမလုပ်ဘူးလေလူခြေထောက်နဲ့မှားတာပါဒါမှဒီဆွဲရင်ဆွဲတော့ပါတယ်ဒီခြေထောက်ပါပေါ်လိုက်လာပြီတော့ဒါတော့ပထမဆုံးကျင့်ရမှာပေါ့နော်ဟိုကျင့်ပြီးသားလူတွေအတွက်ကတော့ခြေထောက်အောက်ချထားပြီးတော့အဲ့လောက်ထိဆွဲနိုင်တယ်ခြေထောက်ကိုပဲထိဆွဲနိုင်တယ်တကယ်လို့ဆွဲလို့မနိုင်ရင်ဒီတော့ချောက်လိုက်ခြေထောက်ချွားလိုက်ပါပြီးနောက်ကိုသွားလို့ရပါတယ်ဒါကကျွန်တော်မနေ့ကပြခဲ့တဲ့ထိုင်ပြီးတော့ခြေထောက်ကိုအပေါ်မှားတာနဲ့လူပါပဲဒါမှမဟုတ်တစ်ခုကွာချတာကဘာလဲဆိုတော့ကျွန်တော်တို့ခြေထောက်တစ်ဖက်ကိုစမ်းထုတ်ထားပြီးတော့အပေါ်ကိုဒီလိုမှားလိုက်တာကပို့ပြီးတော့ဒီပေါင်အောက်မှာရှိတဲ့ကြောတွေတင်းတာကိုပို့ပြီးတော့ရော့စေပါတယ်အဲ့တော့ဒီမှာကြည့်လက်ကိုထားပုံထားနေရကြည့်ပါဒီလိုနောက်ထီကိုအများကြီးပို့နိုင်တယ်ပြီးမှဖြည်းဖြည်းပဲပြန်ချပါချလိုက်ပြီးခဏလေးနေပေးပါစက္ကန့်ပိုင်းချက်ချင်းပဲခြေထောက်ကိုမဆွဲပါနဲ့ခဏလေးနေပေးပါအမှန်တော့ဒီယောဂမှာဆွဲဆန့်တယ်ညှစ်ထုတ်တယ်ဆိုတဲ့ဥစ္စာပါပဲဘယ်နေရာဆွဲဆန့်ဘယ်နေရာညှစ်ထုတ်ဒါကဟိုခန္ဓာကိုယ်မှာလိုအပ်တဲ့ဥစ္စာကြီးပါပဲဘယ်ခြေထောက်ကိုဆွဲပုံဆွဲနေကျွန်တော်ဒီမှာခြေထောက်တကယ်လို့ဒီလိုဆွဲတာမပါခြေထောက်လေးမှာပဲလားဆွဲတော့သူပါပါတယ်မယ်ရပြီလေလူကခြေထောက်အောင်မချတာပါဖြည်းဖြည်းပြန်ချမယ်ဒီကနေ့နားပြီးပါချက်ချင်းဆွဲလိုက်ပါနဲ့ဦးအဲ့ဒီကျွန်တော်ခြေထောက်နှစ်ဖက်စလုံးကိုအပေါ်ဆွဲတင်မယ်ပြင်ဖြည်းဖြည်းပြန်ချအခုနောက်တစ်ခုတစ်ဖက်ချင်းကိုကျွန်တော်ပြန်နီးတစ်မျိုးနဲ့ဆွဲတင်ပြမယ်ဒါတောင်စစ်ထည့်လိုက်တယ်ပြီးနှစ်ရွက်ကိုလောင်းဆွဲထားပါဒါရင်ပတ်နာလုံးဝကတ်ထားလိုက်ပြီနောက်ဆုံးဖြည်းဖြည်းနဲ့ရပြီဆိုခေါင်းမှာဆွဲညစ်ထားလိုက်ပါချာမယ်နောက်တစ်ဖက်လောင်းစရဆက်လိုက်နေရဆွဲတာဒါချီလုံးဖနောက်ကျွန်တော်ရှင်ပါမကနေပါတယ်အဲဒီနေရာလေးတင်းနေတာကိုဒီနေရာတင်းနေတာကိုရအောင်လုပ်ခဲ့တဲ့ချင်ကပါပြီးရင်ဒါနေရဆွဲလို့ရဆိုကောင်းနဲ့ဆွဲလို့ရပါပြီဒီချီလုံးပေါ်မှာမေးလေးတင်းလို့ရတော့ကျွန်တော်တို့ဒီခြေထောက်ဆွဲတာဘယ်လောက်ပြောင်းသွားပြီလဲဆိုတော့ပြရတဲ့ဘောပါပဲခြေထောက်အောင်မှာထားတာတကယ်လို့
အပေါ်ဆွဲလို့တော်လေးတင်နေချွာပဲလိုက်ရပါလေရပြီးသားလူပါပဲခါအောက်မှာချထားရုံပါပဲဖြည်းဖြည်းပြန်ချအခုကျွန်တော်ခြေထောက်နှစ်ဖက်စလုံးကိုအပေါ်မှာပြီးတော့ခေါင်းနောက်ကိုပူတဲ့လေ့ကျင့်အောင်ကျွန်တော်ပြပါမယ်ခြေထောက်ကိုပူလိုက်ကလိုက်ထားပါသက်ရှူပြီးတော့ပြန်တဲ့သက်ရှူရင်းနဲ့အပေါ်မှာလာမယ်ဒီဘိုက်ကိုကြော်နဲ့အသက်ကိုရှူထုတ်လိုက်ပါပြီးရင်လက်ကိုအောက်ကိုဆင်းထားပါဒါအောက်ပိုင်းကကလေးစားနဲ့အပေါ်ပိုင်းကကလေးစားနဲ့မျက်နှာချင်းဆိုင်စူရညစ်ပြီးတော့ပါဒါလုတ်ချင်အဖြစ်နှလုံးတွေတန်ကောင်းပါလေပြန်တူလေးနဲ့ပြေးလို့ရပါတယ်ပြေးဖြည်းအောက်ပြန်ချတောင်းတော့ဒီကံရလို့ပြပါမယ်တဲ့ရရှိမယ်အသက်ရှူနေချတော့ပေါ်မှာလာမယ်ဘိုက်ကိုကြော်ရနဲ့ရှူထုတ်လိုက်လက်ကိုဒီလိုစမ်းလာရပါတယ်ဒါမှမဟုတ်ဒီလိုထားရပါတယ်ပြန်ချအချိန်မှာဒူးရင်ကွေးလိုက်ပါပြင်ဖြည်းဖြည်းသားပဲချလိုက်ပြင်ဒါပြင်ခဏ relax အနားယူပေးပါချက်ချင်းတခြားလေးကျင်ငန်းကိုချက်ချင်းမပြောင်းပါနဲ့အနားယူပေးပါကောင်းပါပြီကျွန်တော်ခုဒါနဲ့ဆက်တိုက်ပဲကျွန်တော်တို့ကလေးစားတို့လှုပ်ရှားထားတဲ့ထဲကတလိပ်တွေကိုထုတ်ဖို့ကအရေးကြီးတယ်အဲ့တော့တလိပ်ထုတ်ရမယ်ဆိုတော့ဘယ်လိုထုတ်ရမလဲအဲ့တော့ကျွန်တော်ပြပါမယ်ဘောတကယ်လို့ထောင်းအောင်ရှိနေအိမ်မှာအဲ့လိုရှိနေဒီလိုပေးဆောင်ရပါခုကကျွန်တော်ပြအောင်ဘောထားပြီးတော့ကျွန်တော်ပြမယ်ခြေတော်ကိုထားထားပြီးရင်ဒီလိုစမ်းအောင်ဒီကျွန်တော်ရင်ပါလို့ကြည့်ပါဒီလိုကလေးလောင်းလိုက်မဟုတ်ဘူးဒီလိုစမ်းဆောင်လေးနမနဲ့တော့မနေပြီပါဒီလိုအိမ်နေရပါဒီလိုအိမ်နေရပါတယ်ဒါမှဒီလိုလေးတတလေးပြန်ဒီလိုနေပါဒီပြန်ပါကိုနဲ့ခေါတအားလေးလိုမဖြစ်ခက်ဆောင်ဆောင်လေးဒါညာဘက်မှာရှိတဲ့ဆုပ်ကနေပြီးတော့မှအလဲပြုံးတဲ့ကိုကလေးတွေဆင်းလာအောင်နဲ့ဆောင်းပါပဲလား3 နှစ်လောက်တော့ထားပြီပါ3 နှစ်လောက်တော့ထားမှသူဆင်းလာဖို့အချိန်လေးကလေးဆင်းလာဖို့အချိန်လေးကိုကျွန်တော်ရမယ်ဖြစ်ပါတယ်3 မိနစ်ထားပြီးရင်ချောင်းဟတဲ့ချိန်မှာအဲ့လိုမဟရပါဘူးဖြည်းဖြည်းပဲခေါ်ပြီးတော့ဆိုနောက်2ချက်3ချက်ကျမှဒီလိုဟတ်ချလိုက်တာ ਨੇ အဲ့တလိပ်တွေအတုံးလိုက်တစ်လိုက်ထွက်လာပါလိမ့်မယ်ဒါပြီးလို့ရှိရင်နောက်ညာဘက်လည်းထုံနေ၎င်းပါပဲညာဘက်ကိုကျွန်တော်တို့လိုအိတ်လိုက်မယ်ပြီးရင် body cushion sound လေးနမနဲ့3နှစ်လောက်ထားပြီးရင်ချောင်းဟတဲ့ချိန်မှာဖြည်းဖြည်းပဲဖြည်းဖြည်းနောက်ဆုံးတော့ချက်ပါလို့ခဏလေးချိန်မှာလိုက်တွေတုံးလိုက်တက်လိုက်ထွက်လာပါလိမ့်မယ်အဲ့ဒါပြီးဖြည်းဖြည်းသွားပဲထားလိုက်ပါဒါကသလိုက်ထုံနေအခုချက်တိုင်းလဲကျွန်တော်အဲ့ဒီတော့မှဘယ်လိုအဲ့ရမလဲဆိုတော့ကျွန်တော်ပြချင်ပါတယ်ကျွန်တော်ညာအဲ့လိုရှင်ဒီလိုဘယ်ဖက်ဆောင်တော့အဲ့ရအကောင်းလို့ပဲဝတ်ထားလိုက်ပါဒီလိုအဲ့ရပါဒီလိုတကယ်လို့အဲ့လိုရှင်တကယ်လို့မအဲ့ပဲညာပဲဆောင်ပဲဝန်ချတာပါလေဒါကကျွန်တော်ဒီလိုအဲ့လိုရှင်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီဦးသိန်းအဲ့လိုလုပ်တော့ဦးမားကြီးဒီလိုပတ်တဲ့နေရာကိုလွတ်ထားပေးတဲ့အတွက်ညာအညစ်ကြေးကိုလွတ်လပ်ပေးတော့ဒါဒီလိုပတ်ပြီးမှအောက်ကိုဆင်းသွားတော့ပါစိုးဆင်းသွားတာပါအဲ့တော့ကျွန်တော်တို့ကဒီလိုမအိပ်ပဲနဲ့
ဒီလိုအိတ်လိုက်တယ်ဆိုရင်ဘာဖြစ်မလဲပြောပြမယ်ဒီလိုအိတ်တဲ့ဆိုရင်ကျွန်တော်တို့ဥမကြီးကိုဖိထားတဲ့အတွက်ကျွန်တော်တို့တညတော့ကျွန်တော်တို့ညနေပိုင်းကစားထားတဲ့စားတော့အညစ်ကြေးစားပြီးတော့အညစ်ကြေးဆွန့်တဲ့အချိန်မှာဥမကြီးကိုရောက်သွားတဲ့အညစ်ကြေးတွေကလွတ်လွတ်လပ်လပ်သွားလို့မရတော့ဘူးဒီလိုဖိထားပလိုက်တာသူဖိထားလိုက်တဲ့အတွက်တော့ဝမ်းချုပ်တယ်ဆိုတာဖြစ်လာတာကြာလို့ရှိရင်စမြင်းနေပါလေခံမယ်ဝန်းကတရနေ့တော့တဲ့လောက်ဒီမှာဝမ်းပွားတယ်အဲလိုဖြစ်လာတယ်နော်အဲ့တော့ဒီလိုအိတ်တာကျွန်တော်လာယောဂမီအရာကျွန်တော်ပြောပြနေတာပါစေသိပ်ပါမီအရာကတော့ကျွန်တော်ဟိုလက်သိနားမလဲတော့ဒါကျွန်တော်ပြနေတဲ့အချက်တိုင်းကယောဂမီအရာကျွန်တော်ပြောနေခြင်းဖြစ်ပါတယ်အဲ့တော့ဒီလိုပြထားလိုက်ရင်ဝမ်းချုပ်ပါတယ်ဝမ်းချုပ်တာနဲ့စားရချာဒီစနေကုန်လိုက်ပြီးတော့ဖြစ်သွားပါတယ်အဲ့တော့ဒီလိုအရာဒီလိုအဲ့လိုလာပဲဥမာကြီးကနေအညစ်အကြေးကဒီလိုပတ်ပြီးတော့အခုဆင်းသွားအဲ့တော့ဒီလိုပဲအိပ်ဖို့ကြိုးစားပါကျွန်တော်တို့ကျွန်တော်ကညာဘက်လက်တက်ပါတယ်အခုကျွန်တော်ပြောင်းလာတာ10နှစ်တော့ပါပြီအဲ့တော့ဒီလိုပြောင်းအိပ်လေးကကျွန်တော်လုံးဝမချုပ်တော့ပါဘူးအရင်ကတော့ကျွန်တော်ဝဖြုတ်ပါတယ်ခဏပဲအခုလုံးဝမချုပ်တော့ပါဘူးနောက်တစ်ခုကျွန်တော်ပြောပြချင်တာကဒါဆက်တိုက်ပေါ့နော်ကျွန်တော်တို့နေပုံထိုင်ပုံဘယ်လိုနေမယ်ဘယ်လိုထိုင်ဘယ်လိုရေချိုးမယ်ဘယ်လိုအိပ်မယ်ဆိုတာပြောရတဲ့ဆက်တိုက်ပဲထမင်းစားပြီးရင်တနားချားမှရေတောက်ပါတယ်ထမင်းစားပြီးချင်းရေကိုမောလိုက်တာလုံးဝမကောင်းပါဘူးထမင်းစားပြီးချင်းရေကိုမောလိုက်ချင်ရင်ကိုအစာခြေပေးမဲ့ acid ဓာတ်ကအားနေတော့ပြီးရင်နိုင်ဝဲအတွင်းမှာသူကစီးနေပါအဲ့တော့ထမင်းစားပြီးတနားချားမှရေတောက်ပေးပါနောက်ထမင်းမစားခင်တနားလောက်မှရေတောက်ထားလို့ရပါတယ်ထွင်းချက်အနေနဲ့ကတော့တီးတတ်တယ်ထမင်းစားတော့တီးတတ်တယ်ပြည့်ရဆိုတော့ရေပေးမှထားတီးမတော့ပါဒါတော့ထွင်းချက်ပါနောက်ဟင်းရည်တွေပါလေရှိတာဟင်းရည်နဲ့တောက်လို့ရပါတယ်ဒီနေ့ကြားလေးနည်းနည်းလေးနဲ့တောက်လို့ရပါတယ်အဓိကပါလေထမင်းစားလို့ရေကိုမချလာအဲ့ဒါလုံးဝမကောင်းပါဘူးအဲ့ဒါဒီလားမှနေပါတယ်ထမင်းစားလို့တနားချာပြီးမှရေတောက်ပါအဲ့ဒါတိတ်ပို့ဆောင်ရေကတိတ်ပို့ဆောင်ရေအမစားတဲ့စားကိုကျွန်တော်တို့ထွက်လာတဲ့ asset ကခြေဖို့အချိန်ကျွန်တော်ပေးထားတယ်။တနင်္လာနေ့မှာသူကခြေတင်လောက်ခြေပြီးသွားပြီ။ asset ကို3တင်လောက်ပုံပြီးသွားပြီ။ပြီးမှကျွန်တော်ရှင်းနေနောက်ချစမှာကျွန်တော်တို့ခြေကတေးပို့ဆောင်ရဆိုင်ရနေဦးတယ်ဦးတယ်ကိုသူကတုံးပြီးတော့ပို့လိုက်တာပါ။ဒါကကျွန်တော်တို့ထမင်းဆိုင်မှာရေတောက်တဲ့နေ့။နောက်တနည်းကျွန်တော်ကပြောရေကိုမနဲ့အစောအိယာထားခြင်းကိုတောက်နိုင်တယ်လို့အရင်တောက်ပါတောက်ပြီးတော့လာနေနဲ့ရှောက်ပေးလိုက်ချက်ချင်းပဲဝန်းကျွန်တော်တို့ဘာခေါ်လဲဆိုတော့ဝန်းသွားခြင်းစိတ်ပေါက်လာပါတယ်သမင်းစားပြီးမနဲ့ထားခြင်းရေမတောက်တတ်တဲ့လူကဒီနေ့စားပြီးတော့ရေကိုတောက်ပါတစ်ခွက်ဖန်ခွက်တစ်ခွက်တတ်နိုင်ဒဗလင်းတတ်နိုင်ထားခြင်းပဲရေကိုတောက်ပါအမှန်တမ်းအကျိုးရှိပါတယ်နောက်ရေချိုးပုံချိုးနည်းကိုပြောပြပါမယ်ရေပဲလို့ချိုးရတယ်လေရေကိုချိုးခပ်ပြီးတော့ကောင်းမွန်လောင်းချတာအဲ့ဒါတော့မဟုတ်လေချိုးရမှာလေပါတယ်ရေကိုခြေတော့ကနေစချိုးရပါတယ်ခြေပေါ်လောင်းမယ်ပဲခြေပေါ်လောင်းညာခြေပေါ်လောင်းမယ်ခြေပဲခြေတလုံးလောင်းညာခြေတလုံးလောင်းမယ်လူကောင်းလောင်းမယ်ပဲညာလောင်းဒီလိုတက်ပြီးခြေတော့လောင်းပြီးခြေတော့စီလောင်းပြီးတော့လက်ကိုလောင်းမယ်တစ်ဖက်ကိုသုံးနေစီတော့ပြီးဒီပိုက်ကိုစားလောင်းမယ်ပိုက်ကနေပေါ်တက်လာမယ်ညွန့်လောင်းမယ်ဒီလောင်းနောက်ဆုံးဒီလောင်းပြီးတော့ခဏချတာခေါင်းကိုခဏချတာပါခေါင်းကိုရေမလောင်းသေးပါနဲ့ဒီရေလောင်းပြီးဆိုတော့ ਨੇ အစားရပါတက်မယ်ဒီပါချုံမယ်ပြီးဒီကိုဆက်ပြီးတော့ရေလောင်းလိုက်ပါဦးစပြားတွေပါတက်ပြီးရေလောင်းလိုက်ပါဦးရေလောင်းတော့စင်ကြဲသွားပြီဆိုတာ ਨੇ ခေါင်းပေါ်ကနေနောက်ဆုံးမှကျွန်တော်ရေကိုလောင်းချဒါကရေချိုးတဲ့နီးနော်ခေါင်းပေါ်ကနေပြီးတော့ဝါးနဲ့လောင်းချတာကအပူချိန်ကိုအပေါ်ကိုဆွဲတင်တဲ့သဘောပါပဲကျွန်တော်တို့သိပ္ပံမှာအပူချိန်ပြင်းရမှာအပူချိန်နှိမ့်ရသို့စီးဆင်းသည်ဆိုတာအားလုံးသင်မှုမှာပါသိပ္ပံမှာဆိုတော့ကျွန်တော်တို့တန်ချောင်းတစ်ချောင်းမီးဖုတ်ထားဒီကနေမီးထဲကိုအစွန်းတစ်ဖက်ကိုပဲမီးထဲထည့်တာ
မိတဲ့ထဲထားတော့စွန်းတစ်ဖက်ကအပူချိန်မြင့်လာတာနဲ့သူ့အပူကဒီဖက်တန်ချောင်းကိုစီးလာအေးတဲ့ဖက်နော်အပူချိန်ဟိုအမြန်းနဲ့အောက်ကိုကျလာတာကိုပြောတာမဟုတ်ပါဘူးအပူချိန်မြင့်ရနေတော့အပူချိန်နှိမ့်တဲ့နေရာကိုစီးစင်တာကိုပြောတာပါဆိုတော့တန်ချောင်းမိဘူးတဲ့စွန်းတစ်ဖက်ထဲထားကြတယ်အဲ့တန်ချောင်းဖြည်းဖြည်းတချောင်းပူသွားမြင့်ရမှနှိမ့်ရတော့စီးစင်လာအဲ့လိုပဲကျွန်တော်တို့ခန္ဓာကိုယ်ကပူနေတယ်ပူနေတော့ရေကိုကျွန်တော်တို့ကဒီလိုလောင်းချလိုက်လို့ရှိရင်အပူကဒီကအပူချိန်မြင့်တဲ့နေရာအပေါ်တက်ဆောင်အဲ့တော့စပင်းနဲ့ကျွတ်တဲ့မျက်လုံးနဲ့နီလာမယ်အမျက်လုံးနီးရတော့တောင်းမနီးမယ်ခရိုနီးရအပူကပေါ်တက်ဆောင်နောက်ဖြည်းဖြည်းနဲ့စပင်းနဲ့ကျွတ်တာတော့ဖြစ်တယ်အဲ့တော့ရေချိုးတော့အောက်ကနေစားချိုးရမယ်ချိုးနေလောက်အေးတဲ့ရေဖြစ်အောက်ကနေစားချိုးသွားအေးမှမတရားအဲ့တော့နောက်ဆုံးမှကောင်းကိုလောက်မယ်ပြီးကောင်းမှဆက်ပြတ်တိုင်းမယ်နောက်တစ်ခုဒီမချိုးဘဲနဲ့ကျွန်တော်တို့ခေါင်းကြီးပဲတတ်သွားလျှော်မယ်ဆိုတဲ့အချိန်ဒါတွေလည်းသိမကောင်းပါဘူးခေါင်းလျှော်ခြင်းအင်းကနေပြီးတော့အောက်ပိုင်းနဲ့ရေချိုးသွားပါချိုးမှခေါင်းလျှော်တဲ့ဆိုင်ကိုသွားပြီးတော့မှခေါင်းလျှော်ပါအဲဒီမနေ့ကရေမချိုးသွားဘူးမသွားဘဲနဲ့ဒီခေါင်းလျှော်တဲ့နေရာကိုသွားလို့ချက်ချင်းခေါင်းလျှော်လာတာဒီကအပူတွေအပေါ်တက်ကန်လာပဲအဲ့ဒါလည်းမကောင်းပါဘူးဒါကကျွန်တော်တို့ယောဂကျင့်စဉ်နည်းအတိုင်းကျွန်တော်ပြောပြနေတာပါဒါနီလန်းအမှန်ပါပဲ side effect ဘာမှမရှိပါဘူးကဲဒီနေ့တော့ဒီလောက်ပါပဲနောက်ရက်ကျွန်တော်ဆက်ပြီးတော့ပြပါမယ်အားလုံးကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါကျွန်တော်ခင်မောင်ဆွေပါကျွန်တော်ဒီနေ့မျက်နာနဲ့ပတ်သက်တဲ့လေ့ကျင့်ခန်းကိုကျွန်တော်ဆက်ပြပါပါမျက်နာရဲ့အထူးသဖြင့်မျက်စိထဲကတိမ်ဆွဲတာတွေကိုဘယ်လိုလုပ်ပြီးတော့ကူရမလဲဆိုတော့ပြသွားပါမယ်နောက်မျက်စိလေ့ကျင့်ခန်းအချို့လည်းနည်းနည်းပြသွားပါပထမဆုံးကတော့ကျွန်တော်မျက်နာတချို့လေဖြန်းသွားရင်မျက်နာနှာခမ်းစောင်းသွားတော့ဒီနှာခမ်းရွယ်နေတာတို့မျက်စိတစ်ဖက်စောင်းနေတာတို့အဲ့ဖြစ်တတ်တယ်အဲ့ဒါကိုဖြစ်အောင်ဘယ်လိုလေ့ကျင့်ခန်းလုပ်အောင်လဲဆိုတော့ကျွန်တော်ထိုင်ရတော့ပြပါမယ်အဲ့တော့ပထမချာတော့မဟုတ်ပါဘူးအိုးလေဝါရဲ့အိုးလေဝါရဲ့တွဲပြီးတော့အိုးဝအိုးဝအိုးဝတကယ်စိတ်ပါလိုက်ပါအိုးဆိုရင်လည်းအိုးပတ်သက်တော့ဆူအောင်ဝါဆိုရင်ဝါအဲ့တော့ပတ်သက်ပါအောင်စိတ်ပါလည်းပါလိုက်လို့ကြပါကျွန်တော်ရရလုပ်ပြပါမယ်ဆယ်ချိန်15တင်းနဲ့ဆက်ကျွန်တော်လုပ်ပြကျွန်တော်တို့လိုက်လုပ်ချပါစမယ် Owa, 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 owa. နောက်ဆုံး owa အဆုံးသတ်တဲ့အချိန်မှာ shower အရှိကျွန်တော်တို့ထုတ်လိုက်ပါ oဘိုက်ချသွားတဲ့အထိအလှေပါထွက်သွားလိမ့်မယ်ပြီးရင် shower ပြန်ခောက်သွင်းပြီးတော့ပါးစပ်ကိုပိတ်ချနော်ဒါက owa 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 oပိတ်လိုက်တာဒါကို50တင်50တင်လို့နော်မျက်နှာလေးဖြတ်လို့လေးဖြန်းသွားလို့မျက်နှာဆောင်းတာရွယ်နေတာလေအဲ့ဒါလေးကိုပြပြပေးတာပါနောက်တစ်ခုကအမှန်တော့
ပါဇက်ကိုကားရဆူရပါပဲဒါပေမဲ့ကျွန်တော်တို့ပေါ့ yes လို့ပြောလိုက် yes no yes no ဒါပေမဲ့ yes no လုံးတယ်နဲ့ရတယ်ချို yes no ဆိုရင်တချို့ကလည်းဘာမှမပြောချင်ကြဘူးအဲ့တော့ဒီတာနဲ့ပဲဒီလိုပါစဘိုင်နဲ့တွေ့ပြီးတော့လောက်တာပုံလို့အားရှိတယ်အဲ့ဒါကြောင့်ကျွန်တော်က yes ဆိုလီထွက်တော့ဒီလေထွက်သွားတာနဲ့ညာဘိုင်ကချက်ဝင်သွားတာကိုညက်ပြီးသားဖြစ်နေဘေးကိုအဲ့တော့အချို့တည်းကရွဲသွားတယ်လူမျက်စိတစ်ဖက်စောင်းသွားတယ်လူတွေအတွက်အမှန်တန်ကောင်းတဲ့မျက်နှာလေးကျင်ကန်းဖြစ်ပါတယ်ထပ်လုပ်ပြမယ်အိုဝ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 ါဒါကအိုဝပြကျွန်တော်ကွင်းထဲမှာပြတာ yes no yes no yes လေထွက်သွားတာနဲ့ဘိုက်ကချပ်သွားတာအလုပ်တစ်ခုခါလည်းလုပ်လို့ရတွေ့လို့ခန္ဓာကိုယ်ပလီဇာရမဆာချ်လုပ်ရတော့ဖြစ်တယ်အဲ့တော့ yes no မထင်နဲ့အဲ့တော့လေထုတ်ရတာအစားလို့ဘေးကိုဆွဲထားတာနော်ဒီလေချင်အောင်လုပ်ပြီးမျက်လုံးကြတော့ညစ်ပေးမယ်အဲ့ဆက်တိုင်းပဲကျွန်တော်မျက်လုံးနဲ့ပတ်သက်တာကိုနှမျိုးသုံးမျိုးလောက်ပြသွားမျက်စိအားကောင်းအောင်ဒီမျက်လုံးကိုဆွဲထားတဲ့ဒီမျက်လုံးရဲ့ဘော eye ball လို့ခေါ်တယ်ဘေးကကြွက်သားတွေဆွဲထားတာရှိတယ်အဲ့ကြွက်သားတွေအောင်ကြောတွေပို့ပြီးတော့ကောင်းလာအောင်ကျွန်တော်မျက်လုံးလေးကျင်ကောင်းနည်းနည်းလေးပြပေးပါမယ်မျက်လုံးကိုခေါင်းမပါဘဲနဲ့မျက်လုံးကိုရွှေ့တာဘယ်ရွှေ့ညာရွှေ့အဲ့ဒါကိုကျွန်တော်ဘယ်ညာနဲ့ပြပေးမယ်ဘယ်ပြီးရင်အလယ်မှာခဏနားမယ်ညာအဲ့တော့စပြီလိုက်လို့ကြပါခေါင်းကိုဒီလိုမလှဲပါနဲ့ညာကြည့်နေဒီလိုမလှဲပါနဲ့ခေါင်းတော့ငြိမ်ငြိမ်ထားရမယ်ရှေ့တဲကြည့်ရမယ်ဘယ်လေညာလေဘယ်ညာဘယ်တော့ဖြစ်စကားပါဒီအလယ်မှာခဏလာတာပါပြီးရင်ခေါင်းမပါဘဲနဲ့မျက်လုံးညာဖက်ဆွဲကပါအလယ်မှာခဏလာတာပါတော့ရှောက်ဘယ်ကနေညောက်တော့ရှောက်ပါပါနဲ့ဘယ်ကနေညောက်ဒါလိုက်သွားချင်ပြန်ပါဖြစ်လာကြားတယ်ပုံရိပ်တွေအများကြီးတွေ့ရတဲ့အခုလည်းဆိုတော့ vision double vision multi vision ပုံရိပ်တွေအများကြီးထပ်နေတာဖြစ်သွားမှာဆိုလို့အလယ်မှာခဏလာနာပါဘယ်ကိုသွားရင်အလယ်မှာလာနာပါညာကိုသွားရင်အလယ်လာနာပါလို့ပြောမယ်ခေါင်းမပါဘူးနော်တစ်ဖက်ကို10ချိန်15ချိန်တစ်ဖက်ကို10ချိန်15ချိန်အဲ့ဒါပြီးလို့ရှိရင်အပေါ်အောက်သွားတဲ့နေရာမှာလည်းအပေါ်ကြည့်မယ်အလယ်မှာနားမယ်အောက်ကြည့်မယ်အလယ်မှာနားမယ်အပေါ်ကြည့်မယ်အဲ့လိုသွားမယ်ခေါင်းငုံကြမလို့မော့ကြမလို့ခေါင်းတော့တက်တက်ပဲထားမယ်တခုတစ်မျိုးပြီးတစ်မျိုးမပြောင်းပြန်မှာကြားတယ်မျက်စိခဏမိထားပြီးတော့စက္ကန့်30လောက်မိထားပြီးတော့ပြန်ဖွဲအခုအပေါ်အောက်ရဲ့ဘေးညာပြီးတော့ပြီအခုကျွန်တော်တအားကိုတန်ဖို့ရှိရောက်တာကိုပြမယ်မျက်လုံး6 eye dry eyes မျက်လုံး6ပေါ်တဲ့ယောဂမျက်လုံးဒီမှာတော့ဒီရွှမ်းပြီးတော့တရပြောင်းမဖြစ်တော့6မျက်လုံးကြာမျိုးတွေ6အဲ့ဒါရေရွှမ်းလာအောင်မျက်လုံးတွေလှလာအောင်ဘယ်လို
လေ့ကျင့်ခန်းလုပ်အောင်လဲကျွန်တော်ပြပေးမယ် down ကိုကြည့်ရမယ် down ခုချိန်လိုက်ဒီ down ခါဝေး down ခုစားတာခါဝေးအဝေး down နဲ့စားမယ်အဲ့ down လေ down လေပြီးအဲ့ down ကိုဖြည်းဖြည်းခတ်လာမယ်ပထမတစ်ရက်နဲ့ရက်ကတော့အဝေး down နဲ့စားမယ်ဥပမာဟိုဘက်နည်းနည်းဝေးတဲ့ down အပေါ်ကြည့်မယ်ဝေးတဲ့ down အပေါ်ကြည့်မယ်ပြီးအောက်ကိုပြန်ကြည့်မယ်ပြီးညာဘက် down ကိုကြည့်မယ်အောက်ကိုကြည့်မယ်ဘယ် down ကိုကြည့်ပြီးအောက်ပြန်ချညာ down ကိုကြည့်ပြီးအောက်ပြန်ချဘယ်ညာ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 အောက်ချတာပြီးမျက်စိခဏမိတ်ထားမှာအဲ့ကျွန်တော်အခုပြနေတဲ့မျက်လုံးရဲ့လေ့ကျင့်ကခေါင်းမပါဘူးเนาะဒီလိုမဟုတ်မျက်လုံးပဲကစားသွားတာခေါင်းကလုံးဝငြိမ်နေမယ်ပြန်လုံးမယ်အဲ့တော့အဲ့ဒေါင်းကိုနိုင်သွားပြီဆိုတော့နောက်တစ်ချက်ဒီဒေါင်းကိုနည်းနည်းလေးကိုယ်နဲ့ကလာတဲ့ဒေါင်းကိုပြောင်းလိုက်ပါအဲ့ဒါပြီးရင်တော်လေးကတဲ့ဒေါင်းပြန်ပြောင်းလိုက်ပါဖြည်းဖြည်းတော့ရှင်းနေတာပေါ့နော်ဒေါင်းအဝေးကနေပြီးတော့ကလာတယ်တော့ဒီကလေးပြန်လာပြီးဒီညာဘက်ပေါ်တော့ပြီးရအောက်ကိုပြန်လာမယ်မျက်စိကနားမထားပဲလားစက္ကန့်20စက္ကန့်30ခဏမိတ်တာပြီးရင်မျက်လုံး round လှည့်မှာညာဘက်ကို9ကလှည့်ရင်ဘယ်ဘက်ကိုလဲ9ကလဲပါညာဘက်10ကဆိုဘယ်ဘက်10ကလှည့်ပြန်ခေါင်းမပေါအောင်နော်ဒီလိုခေါင်းမပေါမျက်လုံးပဲသွားမယ်အကျင့်မဖြစ်ခင်ကတော့ခေါင်းနည်းနည်းလေးပါသွားမယ်အဲ့ဒါပြဿနာမရှိတော့ဘူးအောက်ရောက်တာနဲ့ခဏလေးမိတ်ထားပေးလိုက်ဘယ်ဖက်ကိုချက်ချင်းမလှည့်ပါနဲ့ပုံရိပ်ထပ်တာ multivision double vision ပုံရိပ်ထပ်တာဖြစ်သွားမယ်ခဏလေးစက္ကန့်30လောက်မိတ်ထားပြီးနိုင်လက်ကပြောင်းပြန်သွားမယ်ဒီလို10ကြိမ်ဆိုရင်ဒီလို10ကြိမ်ဒီလို9ကြိမ်ဆိုရင်ဒီလို9ကြိမ်ပေါ့နော်အဲ့လိုတော့ပြပါကျွန်တော်မျက်စိလက်ချင်ကပတ်သက်တော့ဒီနောက်တစ်ခုကြာမှာလေအဲ့ဒါနေအောင်ကြည့်ကိုအသုံးချပြီးတော့ကျွန်တော်တို့ပြမှာပါအဲ့တော့ဒီဘက်ကနေထွက်တဲ့ဘက်သဘောထားလိုက်တော့အဲ့ဒီနေထွက်တဲ့ဘက်ကိုကျွန်တော်လှည့်ပြီးတော့ဒီလိုဒီမလေးကလေးထိုင်လို့ရပါတယ်နောက်တစ်ခုကဒီပုံစံနဲ့ထိုင်လို့ရဒီလိုလေးထိုင်နေအောင်ကြည့်နဲ့မျက်စိနဲ့လုံးဝတန်းနေအောင်အဲ့တော့ဒီနေအောင်ကြည့်ကျွန်တော်တို့တဲ့ကိုမျက်စိမိတ်ပြီးတော့ဒီလိုနေရအဲ့တော့နေအောင်ဘက်ကိုလှည့်ပြီးဆိုတာနဲ့မျက်စိတစ်ခါတည်းမှိတ်ပြီးတော့လှည့်ထားပါလှည့်ပြီးမှနောက်မှမှိတ်လို့ရှင်နေအောင်ကြီးကမျက်စိထဲထိုးပြီးသားဖြစ်နေမှာဖြစ်တဲ့အတွက်နေဘက်ကိုမလှည့်ခင်တည်းကမျက်စိမိတ်ပြီးတော့ဒီကိုလှည့်လိုက်ပါလှည့်ပြီးတော့ဒီ10မိနစ်နေပေးရမယ်10မိနစ်ဆိုတာကတော့ဒီနေ3တစ်စက္ကန့်ကို10မိနစ်မှာ60စက္ကန့်အဲ့တော့10မိနစ်တွက်ပြီးတော့စိတ်ထဲမှာရေတွက်လိုက်ပါနော်နိုင်ကိုအထူးကြည့်နေကြမလို့ပါဘူးအဲ့တော့ဘေးကတင်ပြရဆရာရှိနေနော်ချိန်ပြောတော့ရပြီလို့ပြောလို့ရကိုဟာကိုလုံးနော်တစ်နဲ့သုံးလေးနဲ့ပဲသွားလိုက်ပါဒီလိုလေးနေအောင်ကြည့်ရမယ်မျက်စိကိုမဖွင့်ရဘူးနော်လုံးဝမဖွင့်ရအောင်10မိနစ်တွင်မှာပြီးဒီလိုပဲညာတစ်ချက်တလေးလှည့်ပြီးတောင်းကိုပါနေအောင်ကြည့်ရအောင်လို့ဒီလိုလှည့်ပေးရပါစက်လိုက်လှည့်ရမလို့သူ့လည်းနည်းနည်းချင်းပေးမယ်ဖက်လဲပြီးတော့ညာတောင်းကိုနေအောင်ကြည့်ရအောင်စက်တမ်း30လောက်ပေါ့နော်တော့ညာကိုလှည့်ပြီးတော့ဘယ်ဖက်တောင်းကိုနေအောင်ကြည့်ရအောင်အတက်ပြန်နေအောင်နဲ့မျက်လုံးနဲ့တဲ့နေရမယ်နော်
မျက်စိကိုတော့သတိထားဖို့လုံးဝအောင်မဖွင့်ပါနဲ့10မိနစ်ပြေးသွားပြီလို့သဘောထားလိုက်တော့10မိနစ်ဒီထိုင်မှာပြီးရင်မျက်စိမိတ်ရဲ့ပဲကျွန်တော်တို့နေရဲ့စန့်ချင်ဘက်ကိုလှည့်လိုက်မယ်ပေါ့နော်တစ်ဖက်ကိုလှည့်လိုက်ပြီးလှည့်ပြီးတော့ဒီမျက်စိကိုကျွန်တော်တို့ပိတ်ထားလိုက်မယ်မျက်စိကို eyeball ဆိုရမျက်စိမျက်လုံးကိုသွားတော့မဖိအောင်ခပ်ဖွားလိုက်တယ်ကြည့်မောင်မဲနေအောင်ဒီလက်ဝါးနဲ့ထပ်တော့မောင်မဲနေအောင်အမှတစ်ဖက်ကိုလက်ဖွားတစ်ဖက်နဲ့ပိတ်လဲရတယ်ဒါပေမဲ့ဒီလိုနှစ်ထပ်ထားရင်ပို့တော့မောင်မဲသွားတယ်မျက်စိကတော့မဖွင့်သေးနဲ့ဟုတ်မျက်စိကိုတော့မဖွင့်သေးနဲ့ဟုတ်10မိနစ်လောက်ထားလိုက်ပါဒီဆန်းချင်ဘက်ကိုလှည့်ပြီးတော့ဒီလိုနေရမှာနော်ဒါဆန်းချင်ဘက်ကိုလှည့်လိုက်ပြီးလို့ပေါ်ထားလိုက်ပါ10မိနစ်ပြည့်တာနဲ့ဒီပြိုင်နဲ့မျက်လုံးကိုဘွားကနေဖွင့်လိုက်ဘွားနဲ့ဖွင့်လိုက်မယ်မျက်လုံးလုံးဝကြည်လင်သွားတယ်နော်အဲ့ဒါကလက်ဖွားနဲ့လောက်တာနောက်တစ်ချက်ကကျွန်တော်ညောင်ရဲနဲ့ပြညောင်ရဲအတွင်းဘက်ဒါကအတွင်းဘက်ကိုမျက်စိမှာကတ်ထားမယ်ဒီလိုကတ်ထားစရာမလိုနည်းနည်းလေးခွာထားပါဒါကြတော့မျက်နေအောင်အဲ့မှာနေထွက်နေတဲ့ဘောထားလိုက်တယ်နော်နေနဲ့ကျွန်တော်ကြားထဲမှာညောင်ရဲချီမယ်မျက်စိနဲ့ကတ်ထားပါနဲ့နည်းနည်းလေးခွာထားပါတလဲမလားခွာပြီးမျက်စိကိုဖွင့်ပြီးတော့ကြည့်နေရမယ်အဲ့ဒီမှာညောင်ရွက်မှာရှိတဲ့အကျော်တေးသေးလေးတွေကအစအကြီးဖြည်းနဲ့တူးမြောင်းလို့ဘာလို့မြင်ရမယ်လက်ကွက်လို့ဘာလို့ကြီးမြင်ရမယ်လေမော်ကနေပြီးတော့မှအောက်ကိုကြည့်လိုက်တဲ့အချိန်မှာလက်ကွက်တွေမြင်ရသလိုအဲ့လိုမြင်ရမယ်ဒါတငယ်အိမ်ကိုတဲ့ပေးတာတအိမ်ငယ်ကိုချဲ့ပေးတာပေါ့နော်မျက်စိအားကောင်းအောင်ဒီလိုပဲကြည့်တော့အကျော်မြင်တေးသေးလေးတွေကအစအကြီးမြင်ရမယ်အဲ့ဒါကျွန်တော်တို့အမြင်ပေါ့နော်ဘာခေါ်မလဲတငယ်အိမ်ကိုတဲ့ပေးတဲ့သဘောတည်းဖြစ်တယ်တငယ်အိမ်ကိုချဲ့ပေးတဲ့သဘောတည်းဖြစ်တယ်ဒီနဲ့အမြင်တေးလေးတွေစရိုးဒီလိုချင်းမမြင်ရတဲ့ဥစ္စာကိုဒီလိုကျွန်တော်နေရာမှာထောင်ကြည့်ရတယ်ဖြည်းနဲ့အကြီးမြင်လာတယ်အဲ့ဒါလည်း10မိနစ်ပဲနော်10မိနစ်ပြီးမျက်စိကိုမိတ်လိုက်ဒီမှာလှည့်ပါဒီမှာလှည့်ပြီးတော့အဲ့လိုပဲကျွန်တော်တို့မျက်စိကိုလုံးဝမောင်းမနေအောင်ဒီလိုလက်ဝါးနဲ့ထလိုက်ရတယ်လုံးဝမောင်းနေတော့တမလေးပြီးဘောင်းနဲ့ဖွင့်လိုက်မျက်လုံးကြည့်နေသွားတယ်အဲ့တော့နေတိုင်းလုပ်ပေးပါနေတိုင်းလုပ်ပေးချင်ဖြစ်မျက်စိအားကောင်းလာပါလိမ့်မယ်ဒါမျက်စိနဲ့ပတ်သက်တဲ့လေ့ကျင့်ကဒီတော့ကျွန်တော်လောက်ပါပဲနောက်ရက်ကိုကျွန်တော်ထပ်ပြီးတော့ရှာလေ့ကျင့်ကဆက်ပြပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာဆွေပါဒီနေ့ကျွန်တော်လေ့ကျင့်တာအမှန်မှခါကြောရိုးကိုချိုးတဲ့လေ့ကျင့်တာကိုကျွန်တော်ပြပါမယ်။နောက်အောက်ပိုင်းကိုလည်းခါနဲ့အပေါ်ပိုင်းကိုလေတာဘဟုထားပြီးတော့မင်းညောင်ရိုးနေအောင်ဘဟုထားပြီးတော့အောက်ပိုင်းကိုလှည့်တဲ့လေ့ကျင့်အောင်ကျွန်တော်ပြပါမယ်။အဲ့တော့အားလုံးကျွန်တော်နဲ့တူလုံနိုင်တဲ့လူတွေတော့လိုက်နှုတ်ကြပါအသက်ကြီးတဲ့လူတွေဒါသိလုံနိုင်မယ်လို့မထင်ပါဘူး။ဒါနည်းနည်းတော့စူးစမ်းကြည့်ပါ။ပထမဆုံးကျွန်တော်ဒီလို
ချိတ်ထိုင်လိုက်မယ် lotus ပုံစံချိတ်ထိုင်လိုက်ပြီးတော့နောက်ကိုလှဲချလိုက်မယ်လှဲချပြီးတော့ဒီခြေထောက်ကိုအပေါ်မှားလိုက်မယ်မှားပြီးတော့ဒီအပေါ်နဲ့အောက်နဲ့ပဲကစားပေးတဲ့လေ့ကျင့်ကပြီးဖြည်းဖြည်းပြန်ချလိုက်ပြန်ချပြီးတော့ဒါကိုပေါ်ပိုင်းကျွန်တော်နည်းနည်းလေးထားလာပါတယ်အောက်ပိုင်းကိုပဲနည်းနည်းလေးနေရာဝင်ချင်မှာဖြစ်တဲ့ဒီပါမယ်နောက်အောက်ပိုင်းခြေထောက်သွားတဲ့ကြောဆိုင်နေတဲ့လူတွေဘယ်ညာခြေထောက်အောက်ဆင်းသွားတဲ့ကြောဆိုင်နေတဲ့လူဒီတန်ကောင်းတဲ့ခြေထောက်ပြောကိုယ်တိုင်ဒီလိုမလုပ်နိုင်လို့ရှိရင်ဒီခြေမဒီမှာဒီပါခြေမကိုလွတ်မထပါအောင်ကင်ပြီးတော့ဒီလိုလုပ်ပေးလို့ရပါတယ်ဒါအိမ်မှာအိမ်နဲ့နားနားနေအဲ့ရပေါ်မှာဒါပဲဘာပဲဖြစ်ဖြစ်ဒီလေချင်းကလုပ်မယ်ဆိုရင်ထမင်းစားပြီးတော့3နိုင်4နိုင်ခြိုင်မှလုပ်ပါပြီးရင်အပေါ်အောက်ဒီခေါင်းကိုခူထားပြီးတော့အပေါ်အောက်ဒါစီးနဲ့ပတ်သက်တဲ့ယောဂကိုလည်းဒီအခုကျွန်တော်ပြနေလေ့ကျင့်ကပြောပြနေပါတယ်စီဝင်ကျင်းတော့စီကိုစင်လာတဲ့စီပြုံးနေဟိုလည်းကျွန်တော်တို့လေ့ကျင့်ပြီးသားလုပ်ပေးနေပါပဲနောက်တော့ပေးညာလုံးပေါ်တယ်လာမယ်အင်းဒီလိုလုံးနဲ့အောက်ဆင်းသွားမယ်အောက်ကိုခါရဲရပါဘောချလာမယ်ပြီးရင်ဒါစစ်ထောက်လက်ထောက်ပြီးအောက်ကိုဆက်မပေးလိုက်ပေါ်ပိုင်းနဲ့အောက်ပိုင်းကိုကျွန်တော်တို့ခြားထားပြီးတော့ချင်းပြီးတဲ့လေ့ကျင့်ခန်းပြောပါတယ်နောက်တစ်ခုကျွန်တော်တို့ကတော့နာမည်ပေးထားတာကရွှေကိန်းနရီလို့နာမည်ပေးထားပါတယ်ဒီဘလူးပုံစံနဲ့နေလိုက်ပါနံပါတ်1ဒီပုံစံနေလိုက်မယ်နံပါတ်2ခြေထောက်ကိုမပြီးတော့ပေါင်ကိုနောက်ကိုဆွဲလိုက်မယ်ပြီးရင်ခြေဖွားကိုတောင်စတဲ့ထည့်လိုက်ဒါနံပါတ်2နံပါတ်3က body ကိုခန္ဓာကိုယ်တစ်ဖက်ကိုလှည့်လိုက်မယ်နံပါတ်4ကလက်နှစ်ဖက်ကိုဆက်လိုက်ဒီမျက်လုံးကိုပေါ်ပင်ချပါအသက်ပုံမှန်ရှင်ပါဒါကျွန်တော်တို့ကြောရိုးကိုဘယ်ကိုချိုးထားလိုက်တာနောက်မောထားတဲ့အတွက်ကျွန်တော်ကြောရိုးကဘယ်လိုဖြစ်နေလဲဆိုရင်စီယိုပြောင်းပြန်ရေးထားတဲ့ပုံစံဖြစ်နေတယ်ပြန်ထားတဲ့ချိန်မှာအပေါ်လည်းကိုအရင်ချရထားလိုက်ပြီးမှဒီခြေထောက်ကိုဖြည်းဖြည်းသွားထားအရင်ချောင်းနဲ့ခြေထောက်ကြောရပြီးဒီလိုလေးဆွဲပြီးတော့ဒီခြေထောက်ကိုဒီလိုထောက်လိုက်ဒါနောက်တစ်ဖက်လုပ်ဖို့အတွက်စနေတယ်တော့ပြီအခုကျွန်တော်နောက်တစ်ဖက်ကိုလုပ်ပြပါမယ်ဒီခြေဖနောက်ကိုတော့ပေါင်ရင်းနာအထိကပ်ပါနံပါတ်1နံပါတ်2ကဒီခြေထောက်ကိုကျွန်တော်တို့ကင်ပြီးတော့ဒူးကောင်းကိုနောက်ကိုဆွဲလိုက်မယ်နောက်ကိုဆွဲပြီးတော့ဒီခြေထောက်ပေါင်ရှိကိုမရောက်လာအောင်ခြေဖွားပါနောက်ကိုဆုပ်ပေးပါပြီးရင်တကယ်လို့ဓာရိုက်ကွာကိုတောင်စစ်တဲ့ထည့်လို့မရရင်တစ်ဖက်ကိုကင်ထားပြီးတော့ဒီလိုထည့်လို့ရပါတယ်ဒါပြီးတာနဲ့နောက်တစ်ဆင်းက body
ခန္ဓာကိုယ်ဟိုဘက်လှည့်မယ်ပြီးရင်လက်မြောက်ပြီးတော့ချိတ်ပြီးအပေါ်ပင်းကြည့်မယ်နော်မျက်လုံးအပေါ်ပင်းကြည့်မယ်ခေါင်းလည်းပုံမယ်အဲ့ဒါပုံမှန်ရှင်ပါကျွန်တော်တို့ကကြောရိုးကိုမီးညောင်ရွာနဲ့တုတ်ချီညာကိုထူထားပေးတာစက္ကန့်30တမိနစ်ဆိုတော့ပါတော့နော်ဒီလောက်ပဲထားပါကြာထားလို့ရှိရင်ကြောရိုးနားလာမယ်အဲဒါစက္ကန့်30လောက်ကနေစပါဒါမှမဟုတ်10စက္ကန့်15စက္ကန့်နေစပါပြန်ချတဲ့အချိန်မှာပေါ်လက်ကိုရင်ချထားပြီးမှအောက်ကညာဘက်ခြေထောက်ကိုဖြည်းအောက်ထပ်ပါဒါပြီးလို့ရှိရင်ခြေထောက်ကိုပြန်သိမ်းမယ်ဒါပြီးတာနဲ့ကျွန်တော်တို့ butterfly ဆိုတာကိုလက်ပြတောင်ပံခတ်တာကိုလုပ်ပေးရပါမယ်ဒါတော့မလုပ်မနေရပါတော့ရွှေကိန်းရီလေးချင်းကန်းပြီးတာနဲ့ဒီ butterfly လက်ပြတောင်ပံခတ်တာကို14-50အချိန်20အချိန်50အချိန်တရားဆက်လုပ်ပေးလိုက်ပါဟုတ်ကဲ့โอเคကျွန်တော်ဒီနေ့တော့ဒီလောက်ပါပဲနောက်ရက်ကိုကျွန်တော်တရားထိုင်တာနဲ့ပတ်သက်လို့ကျွန်တော်နည်းနည်းလေးပြန်ပြပေးပါမယ်နောက်ကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါကျွန်တော်ခင်မောင်ဆွေပါဒီနေ့ကတော့ကျွန်တော်စိတ်ရဲ့တည်ငြိမ်မှုရအောင်လုပ်ပေးမယ်လေ့ကျင့်ခန်းပါကျွန်တော်တို့လေ့ကျင့်ခန်းမှာကိုယ်ကာယလေ့ကျင့်ခန်းကိုယ်ကာယကျန်းမာရေးစိတ်ဤကျန်းမာရေးနောက် social ပေါင်းသင်းဆက်ဆံမှာကျန်းမာရေးအဲ့တုံးခုလုံးပြည့်စုံမှာကျန်းမာရေးကောင်းတယ်လို့ယူဆပါတယ်ဒါကြောင့်ကျွန်တော်စိတ်နဲ့ပတ်သက်တဲ့ကျန်းမာရေးကောင်းအောင်လုပ်လေ့ကျင့်ခန်းကိုကျွန်တော်ပြပါမယ်ပထမဆုံးအသက်ရှူတာနဲ့စမယ်အသက်ကိုရှူရင်ကနေပြီးတော့ကိုအသက်ရှူနေမှန်းအောင်မသိတဲ့အထိအတန်ကိုငြိမ်သက်ပြီးတော့ရှူနေရပါမယ်အပြင်ကလူတယောက်ကြည့်နေဒီလူတယောက်လေးရှူနေသလားမရှူနေဘူးလားလို့တော့မှထင်ရလောက်အောင်ကိုငြိမ်သက်မှုယူလိုက်ရပါတယ်အသက်ရှူတာကိုလည်းကိုတော့မှအသက်ရှူမှမသိအောင်လုံးဝငြိမ်သက်ခြင်းဖြင့်ကျွန်တော်နေလိုက်ပါမယ်ခန္ဓာကိုယ်တောင့်တင်းထားတာတို့အန်ကျိတ်ထားတာတို့မျက်မှောင်ခုတ်ထားတာတို့ဘာမှမလုပ်ပါနဲ့လုံးဝလွတ်လပ်ပဲ
ပြောများမှထားလိုက်ပါဘယ်ဖက်လက်ဖွာပေါ်ညာဖက်လက်ဖွာတင်တာပါထိတ်ထိုင်လို့များရင်ထိုင်တော့လို့ထိုင်ပါလောက်ထိုင်နေတော့မှာအပြင်ကအတန်ကြီးကြီးတာနဲ့တန်ကားသွားတဲ့အတန်လူစကားပြောတဲ့အတန်ရှိသမျှအတန်မှန်သမျှဘုံလက်ခံနားထောင်တာပါဒီခေါ်ရဝင်လာမယ်ဝင်လာပါစေအားလုံးလက်ခံတာပါအကောင်းမြင်တဲ့စိတ်နဲ့အားလုံးလက်ခံတာပါဒေါသဒါဝင်လာလို့ဒေါသထွက်သွားတာတို့ဘာလို့မဖြစ်အောင်အကောင်းမြင်စိတ်နဲ့ပဲအားလုံးလက်ခံပါခုကျွန်တော်ခန္ဓာကိုယ်အစိတ်ပိုင်းကိုတပိုင်းချင်းဒီကနေပြောသွားမယ်အဲ့ပြောသွားတဲ့အတိုင်းပဲအာယုံကိုထည့်လိုက်ပါဥပမာကျွန်တော်ဘယ်ဖက်ခြေကိုတင်မဆုံးကနေခြေပွားထိအာယုံထည့်လိုက်ပါလို့ပြောတာ ਨੇ အဲ့တင်မဆုံးကနေခြေပွားထိတလက်မှချင်းအောက်ကိုဆင်းသွားပြီးတော့အာယုံစူးစိုက်မှုကိုခြေတော့တစ်ချောင်းလုံးပေါ်ထည့်လိုက်ပါဘယ်ဖက်ခြေတော့တင်ပစုံကနေပြီးတော့အောက်ကိုတလက်မှချင်းဆင်းသွားပြီဒူကောင်းရောက်ပါပြီဒူကောင်းမှာလည်းသူနဲ့ဆိုင်တဲ့ဒူကုန်းရင်းတွေပါရှိတဲ့အဲ့ဒါကိုအာရုံစိုက်လိုက်ပါပြီးဒူကောင်းနဲ့ခြေမျက်စိကြားကိုပြပြဆင်းသွားမယ်ခြေမျက်စိအောက်ကခြေဖွာခြေဖနောက်ကနေပြီးတော့ခြေချောင်းများအထိခြေဖွာခြေဖမိုးတစ်ခုလုံးစစ်ဆေးသွားမယ်ကျွန်တော်တို့ဘယ်ခြေထောက်အာယုံထည့်လိုက်ချင်မှညာကိုကျွန်တော်တို့လုံးဝသတိမရပါဘူးဘယ်အစိတ်ပိုင်းကိုမှကျွန်တော်သတိမရပါဘူးဘယ်ဖက်ခြေထောက်ပေါ်မှာပဲအာယုံစူးစိုက်မှုဖြစ်နေပါတယ်ဒီလိုပဲညာဘက်ခြေထောက်ကိုကျွန်တော်တို့အာယုံပြောင်းလိုက်မယ်ညာဘက်တင်ပစုံကနေခြေဖွာအထိခဏပဲခြေထောက်အထိတို့လိုပါပဲတင်ပစုံကနေဒူကောင်းအထိတစ်ပိုင်းဒူကောင်းကနေခြေလုံးအထိခြေမျက်စိအထိတစ်ပိုင်းခြေဖွာခြေပမိုးတစ်ပိုင်းသုံးပိုင်းခွဲပြီးတော့အာယုံစိုက်လိုက်ပါပေါ်နေအောက်ထိတောက်ဆောက်ခါတဲ့အများရှင်းသွားတာမျိုးလုပ်ပါနဲ့တလက်မချင်းဒီနေ့အောင်ဘာဖြစ်နေလဲဆိုတာကိုအာယုံခံစားရပါလိမ့်မယ်တိုင်းနေခဲနေတဲ့ကျင်းနေတဲ့ရွာနေတဲ့ဆိုတာတွေကအာယုံထဲမှာဝင်လာပါလိမ့်မယ်ခြေထောက်ပဲညာပြီးတော့ရင်နောက်ပိုင်းမှာလက်မောင်းဘယ်ဖက်လက်မောင်းကိုအာယုံထည့်လိုက်မယ်ဘယ်ဖက်လက်မောင်းကိုကျွန်တော်တို့လက်မောင်းအုံကနေပြီးတော့ခြေလက်ဖွာလက်ချောင်းလေးတွေထိပခုံးပေါ်လက်မောင်းအစနေပြီးတော့တတောင်စိထိတစ်ပိုင်းအာယုံထည့်ထားပါတတောင်စိကနေလက်ကဝတ်ထိတစ်ပိုင်းလက်ကဝတ်ကနေလက်ဖွာလက်ဖမိုးလက်ချောင်းများလက်တဲ့တစ်ခုချင်းအာယုံစူးစိုက်ကြည့်ပါဒီချိန်မှာဘယ်အစိတ်ပိုင်းကိုမှအာယုံထဲမှာမရှိပါဘူးတစ်ဖက်လက်မှာဖြစ်ပြနေတဲ့ဥစ္စာအာယုံကိုသိနေရပါတယ်အပြည့်နဲ့ညာဘက်လက်ကိုအာယုံထည့်လိုက်မယ်ညာဘက်လက်မောင်းအုံကနေတောင်စစ်ကြား
Down Secani Leka Woja the Mount Win Pachale Apo Alcono Aunteraba Benia Lulu Yo Pinere, Benia Ginere Tonere, Benia Aunere Sura Sa Aunte Wanabaleme Leka Wogani Lepawa. Lepamu, Lechao, Lete, Sa, who know I don't say I don't have the Chownian let Chownley, so in Lema, Lenu, let Calais, let the Jewel, letter, the Chownian, the Sitching, I don't have. Tirano Pe, Lena Pepi, Lobby. Tirano By Gani Same. By out, Seago, Popego, PVP Natella, Check one thing I don't tell I. Bite ball, I don't tell I bar. Botella me, Genio, I don't tell I. In your name, Bepe yin own I don't tell I bar. Bepe yin oma. Bepe yin own it to any the inga sit by Maname Alo, the Kuchin, they say I own my tell I bar. Be ya pe yin own. Ya Pilushin, Minion, you want a job and you tell me. Show you the sitching, the line, Be Chan, Ya Chan over, I don't tell you about PV tell me. Now you know Chan, Be Chan, Ya Chan, left in, Be left in, Ya left in. So you let it go the water. Be Paco, Napaco. What the lobby? So you want to go Yawi, go in now see Yawi. Now see the water out the lobby. Don't let it get it. I don't get a matter. Nghe thấy gà này video she nó phụ plus mai bebe nó phụ bebe cha nó ten nó yue meyu ba bien nó phụ lea này nhà bé cha nhà bé nó yue nó ten nhà bé meyu nhà bé ba bien na phuwa ne ale tet tet na khang baw ne sin la me na ran baw ne sin la me be phe myet khou myet long nya phe myet khou myet longအောက်ဆင်းလာပြီနှာခေါင်းနာသီးဖျားရောက်ပြီအပေါ်နှာခမ်းပေါ်သွားပေါ်သဖုံးရှာအောက်ဖွာအောက်သဖုံးမေးစိ11အားလုံးကျွန်တော်တို့မျက်နှာကောင်းတစ်ခုလုံးစစ်ဆေးပြီးပါပြီနာသီးဖျားမှာအာရုံထည့်လိုက်ပါကျွန်တော်လေးရှုနေပါတယ်ဘယ်ကနေရှုနေလဲဘယ်ဖက်နှာခေါင်းဘောက်ကရှုနေလားညာဖက်နှာခေါင်းဘောက်ကရှုနေလားတခါလေးနှစ်ပေါက်စလုံးကရှုနေတယ်တခါလေးကျတော့ဘယ်ကအာသမရရှုတယ်တခါလေးညာအာသမရရှုတယ်အချိန်ပဲနဲ့ချိန်ရောက်ရင်ဘယ်ကိုပြောင်းနေညာပြောင်းနေလို့ရှိပါတယ်ဘယ်ကဝင်လာတဲ့လေကအိဒါကိုပေးပြီးတော့ညာကဝင်လာတဲ့လေကအဘုဒ္ဓကိုပေးပါတယ်အဲတော့ဒီသင်္ခါရမှာပြခဲ့တဲ့အနုလုံးပတိလုံးအနုလုံးဗီလုံးဆိုတော့ဘယ်ရှုညာထုတ်ညာရှုပဲထုတ်ဆိုတာတ
တဘာဝကိုကသူကဒီခန္ဓာကိုယ်မှာဒါရှိပြီးသားပါတခါလေဘယ်ကရှူနေတယ်တခါလေညာရှူနေတယ်အဲဒါကြောင့်ခန္ဓာကိုယ်ရဲ့အပူချိန်ကိုမှန်အောင်ထိန်းထားပေးပါထိန်းထားပြီးသွေးအပြည့်ကျဲကိုလည်းထိန်းထားပေးပါတယ်နာသီးဖျားမှာပါအောင်ထည့်ထားပါဘယ်ပေါက်ကဘယ်ဖက်နှာခေါင်းပေါက်ကရှူနေသလားညာဖက်နှာခေါင်းပေါက်ကရှူနေသလားဆိုတော့အာရုံထည့်ထားပါကျွန်တော်တို့သက်ကိုရှည်ကြီးရှူလိုက်ပြီးတော့ခဏလေးအောင်ထားမယ်ဒီရှူထုတ်မယ်ဘိုက်ချတော့ဘိုက်ချပြီးတော့လေကုန်အောင်အော်နဲ့ outside ပြင်ကုန်တော့ရှူထုတ်ပါနောက်ပြင်ပြန်ရှူမယ်အောင်ထားဆက်စက်က15စက္ကန့်ဖြည်းဖြည်းရှူထုတ်ဘိုက်ချသွားတဲ့အထိရှူထုတ်ပါနောက်တစ်ချိန်ရှူမယ်ဖြည်းဖြည်းပြန်ထုတ်မျက်စိကိုဖွင့်လိုက်ပါစင်းလက်ဖွားပို့လိုက်မယ်ကျွန်တော်အခုပြရတဲ့ဥစ္စာတရားထိုင်တဲ့ပုံစံမှာပဲဓမ္မတရားထိုင်တာတော့မဟုတ်ဘူးเนาะခန္ဓာကိုယ်အစိုက်ပိုင်းကိုကျွန်တော်အာယုံစိုက်ပြီးတော့တစ်ပိုင်းချင်းတစ်ပိုင်းချင်းတစ်ပိုင်းတော့ကျွန်တော်ကြည့်လိုက်တာအဲ့ဒါဘာဖြစ်လဲကျွန်တော်စိတ်တည်ငြိမ်မှုရပါတယ်စိတ်တည်ငြိမ်မှုရလေလေခန္ဓာကိုယ်ထဲမှာရှိတဲ့ acid dust နဲ့ alkali dust ဆိုတာရှိတယ် acid level မြင့်သွားရင်ကျွန်တော်တို့ခန္ဓာကိုယ်မှာအဆင်းမြကြိုက်တာတို့နောက်ဘိုက်အောင်တာတို့ဘိုက်နာတို့လေချင်တက်တာတို့ဖြစ်တယ် alkali က80 acid က20လောက်ရှိရမယ့်ဥစ္စာကို acid ကအားများလာတဲ့အချိန်မှာဆိုင်ချင်ပေါက်တာတို့အဆင်းမြကြိုက်အဆင်းမြရောက်တာတို့အဲ့ဒါဖြစ်တာပါကျွန်တော်ဒီလိုစိတ်ငြိမ်လေးနဲ့ခန္ဓာကိုယ်စိတ်ပိုင်းတရားထိုင်တဲ့ပုံစံထိုင်လိုက်တာနဲ့အဲ့ alkali နဲ့ acid level တို့ချိုးစားချက်လေးပြန်ဖြစ်သွားတဲ့အချိန်မှာယောဂတွေယောဂနာတွေဘာမှမရှိတော့ပါဘူးအားလုံးကိုကျွန်တော်ပြထားတဲ့လေ့ကျင့်ခန်းကျွန်တော်ပြထားတဲ့ယောဂကျင့်စဉ်ကျွန်တော်ပြထားတဲ့ရေချိုးပုံချိုးနည်းအိပ်ပုံအိပ်နည်းဒါတွေကိုကျွန်တော်တည်ထွင်ထားတာမဟုတ်ပါဘူးကျွန်တော်ကပြရုံနဲ့ပြပေးတာရှေးတုန်းကရှေး2000အနှစ်3000 4000ရဲကပေါ်ထွက်လာတဲ့ယောဂကျင့်စဉ်လေ့ကျင့်ခန်းဖြစ်ပါတယ်ကျွန်တော်ကတဆင့်ပြပေးတော့ဆရာကြီးများထားနေပြီးတော့ကျွန်တော်သင်ကြားပြီးတော့တဆင့်ပြပေးတာပါကျွန်တော်တို့ရဲ့နေတိုင်းဒါကိုလုပ်ပါတယ်အားလုံးကိုလည်းကျွန်တော်လုပ်စေချင်ပါတယ်အဲ့တော့အားလုံးကျွန်တော်ရဲ့အစီအစဉ်ကိုစောင့်မျှော်ကြည့်ရှုတာအားပေးတာကျွန်တော်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ